ပုံလေးကိုထက်ကြည့်ပါဦးပုံလေးမှာတော့ခုကန်အားလေးတွေအကြောင်းကိုလေ့လာမယ်နော်ကဲခုကန်အားလေးတွေအကြောင်းကိုလေ့လာဖို့အတွက်ပုံတက်ပုံနှစ်ပုံသုံးပုံလေးဆိုပြီးတော့ပုံလေးတွေလေးပုံပေးထားတယ်အဲ့ပုံလေးတွေကိုကြည့်ပါဦးကဲခလေးတို့နားလေတလူလေးတွေပြန်ပြောအောင်ဆရာမကိုပြန်ပြောပြအောင်နော်ခလေးလေးတွေပြောပြီးဆိုရင်ဆရာမကထပ်ပြီးတော့ပြောပြပေးမယ်နော်ကဲပုံတက်ကိုကြည့်ပါပုံတက်ထဲမှာအဲအားကောင်းမ
เด้อไอ้ชายบีปูเวลาบีสุยเนี่ยคู่กันอาลีดิฮะเอ็นอาเนราจองอาชายโยคะปูดิกูว่าไม่ไต่ทุ่งไหนดอกกูเด้ไอ้ตัวจองคณะกูเด้กูอาชายโยคะปูดิฮะอล้วยตะกูเป็นยောက်ลาไหนเด้อะเย็นตรงอ่ะสุยเวลาได้โยคะปูดิกูอนันไต่ไหนเป็นแม้คู่กันอาลีดิฮะเอ็นอาเนลาတော့อะเย็นโลไม่ไก่ไข่ไหนดอกกูเด้ถ้าจองอาชายโยคะปูดิฮะคณะกูเด้มาญาตะแตญาลาบีนอกซ้อมมาတော့คู่กันอาลีดิฮะอะชုံးไปเลยยาเด้เด้ ခုခံအားကိုခံအားတွေအရှုံးပေးလိုက်တဲ့အရာကဘာလဲဖြေကြည့်ကြပါဦးကွယ်အေးရှိုင်ဘီဟုတ်တယ်နောက်ထပ်မိကလေးထပ်မိမယ်နော်ခုခံအားကိုခံအားတွေအရှုံးပေးလိုက်တဲ့အရာကဘာလဲဆိုတော့ခုခံအားတွေနောက်ထပ်ခုခံအားတွေကြာစင်းသွားရင်ရောတဲ့ဘာတွေဖြစ်လာနိုင်တယ်လဲတဲ့ဒါနောက်ထပ်မိကလေးခုနမိကလေးကခုခံအားကိုခံအားတွေအရှုံးပေးလိုက်တဲ့အရာကအေးရှိုင်ဘီ แกนอกแต่มีกุลีอ่ะคู่กันอ่ะคู่กันอ่ะฤาษิ์ช่วยไปเลยแต่อย่าก็เอชไอวีแกนอกแต่มีกุลีอ่ะคู่กันอ่ะฤาษิ์ช่วยไปเลยแต่อย่าก็เอชไอวี แจมานี่เฉยมาคณะกูเเละอ่ะคู่กันอารีฮะโยคะปูอมีกูไต่ชุบနိုင်ပြင်မဲ့ဒါပဲမဲ့အိရှိုင်ပြီးပိုးဝင်လာပြီးခုခံအားကြာစင်းလာတဲ့အချိန်မှာတော့အခြားယောဂပိုးတွေကိုမကွယ်နိုင်တဲ့အပြင်ယောဂဘောင်းဆောင်လည်းဝင်ရောက်လာနိုင်တယ်တဲ့အဲ့ဒီအဆင့်ကို AIDS ယောဂအဆင့်လို့ခေါ်တယ်အိရှိုင်ပြီးဆိုတာယောဂပိုးအမည်ဖြစ်ပြီးတော့ AIDS ဆိုတာအိရှိုင်ပြီးပိုးကြောင့်ဖြစ်လာတဲ့ယောဂဖြစ်တယ် HIV ပိုးကူးစက်နိုင်တဲ့နည်းလမ်းတွေနဲ့မကူးစက်နိုင်တဲ့နည်းလမ်းတွေကိုဆက်ပြီးတော့ဆွေးနွေးကြရအောင်နော် เอติยาเอาโลสามญะนา24เนี่ย24ก็ยกปုံนี้ดิกูจี้จ่ายเอาเนาะโอเคสามญะนา22ก็ยังจี้ยาเอาสามญะนา22ก็ยกปုံนี้ดิกูเอนัมเบอร์1ปုံนี้เด้มากองนี้เนี่ยกองมาลีเหนี่ยวกะซาอูลีกูก้ายถ่าเด้เออเอามาซาลีเด้อดุดุซาจี้จินอดุดุซาจี้เหรอเอชไอวีปูกู้ไหนล่ะ เออหุบอีแท้จริงอ่ะนอกแท้ปုံนัมเบอร์1แท้มาซีทูแอทลีตะชองซีทูแอทญาวีต้งซวยจินซีทูแอทกูตะชองเนี่ยอูญาวีโหลูก็แลดีซีทูแอทเนี่ยโทไลดีเตี่ยวก็แลซีทูแอทเนี่ยโทไลซีทูแอทกูญาวีบีต้งซวยเหมือนซวยเหรอไอ้ชายบีปูกูเสร็จไหนล่ะเด้นัมเบอร์3นัมเบอร์3มากอมมาลีเดียวก็ฉ่อเลยเนี่ยนอกแท้เดียวก็ทูบีนี่เด้ ฉ่อเลยล้วยทูเบจิโอเคฉ่อเลยได้อาการมาทูเบเหรอเอชไอวีกูกู้ไหนดล่ะนัดกูก็เอ็งตาเอ็งตาลิเอ็งตาญาวีต้องซวยจิเอ็งตาอัตตุตุแต่เหรอเอชไอวีกูกู้ไหนล่ะละมังงาปုံนี้ลิงดูลิงกวยสะสั่นจิโอเคลิงดูลิงกวยสุดา มิงคลีอัจฉินมิงคลีเนี่ยယောက်จาลีယောက်จาลีอัจฉินเนาะแกเนี่ยแม่ชอบอดุดูเอ็จฉินอดุดูเอ็จฉินเนี่ยอดุดูเอ็จฉินเหรอเอชไอวีปูกู้ไหนล่ะนัมเบอร์9จะเปวายลีมาเนี่ยอดุดูทมิซ่านี่แหละอดุดูซาจินอดุดูทมิซ่าเหรอเอชไอวีปูกู้ไหนล่ะ เอ้นอกตะปုံมาနံပါတ်10ပုံမှာကောင်းလေးနှစ်ယောက်ចောင်းသားလေးနှစ်ယောက်လွယ်လေးလွယ်ထားကြတယ်အတူတူចောင်းသွားခြင်းအတူတူចောင်းသွားတဲ့အခါမှာဩအေးရှိုင်ပြီးပူးကူးနိုင်လားကဲဆာမျက်နှာ24ရုပ်ပုံနံပါတ်9
balong lidi nyau pin biro kasari jare pung ni de ma adudu kasaji adudu kasai ho hiv bo ku nai la number 10 amyo tami dia ko we ne athe de ma kle le shi de mi ke ma tadi ta tu ku set chin ke mi ken a ni biro tadi ta ma mwe ya de de bai the ma shi de kle le u pyo da no tadi ta so da a di mi ken a ni yo tadi ta u ku nai la de number 7 ye ku ni ja de adudu ye ku chin de Okay, Galili, he can emma to do ye goon it. A to do ye queen or HIV boo, goon night the lahare. The messen near your bonly. Twee o tea me jane. Bone emma bolonga and lo more, be don't nan is ara, twee dea toy at it. At all, they are twee o now that they are got, tea me ware it. At all, tea me or twee o tea me that come out, HIV boo, goon night lahare. Okay, the messa though, get a boma. เล่นนี่แหละอุลีเดียวก็ตุยบลีลีอยู่แล้วฉိတ်ท่าเลยเอชไอวีปูชื่อตัวตุยกูตุยมีจริงโอเคเอชไอวีปูชื่อเดตุยกูตุยมีเหรอกูไหนล่ะนัมเบอร์3เอาเวเล่แลวิจินเนี่ยตะหยอกแกเอาเวอสาโกนอกเดียวก็เล่พี่รอเวตาไอ้ดิโลเวสาโกเล่ๆไปเว้ยเหรอเอชไอวีปูกูไหนล่ะเด แกยกปုံนี้ดิโอจี้พี่တော့เสี่ยมาลุซวยนี่จ้ะอย่าเอาเนาะกลีลีดูก็เลยไอ้ดิมาเอามาเสียกว่าเลด้วยล่ะสามญณะ24มาเสียกว่าเลไอ้ชายพี่ปูกูสะไหนตอนนี้แลเมียสุดะเสียกว่าตะกั่วเยดิบ้านมาไอ้ชายพี่ปูไม่กูสะไหนตอนนี้แลเมียสุดิတော့ไปถ่าเลยข้าวเส้นน่ะกูแกยกปုံนี้ดิโอจี้พี่တော့ไอ้ดิข้าวเส้นเลดิเอามา แกไปยกปုံก็တော့ไอ้ชายพี่ปูกูနိုင်เนี่ยไปยกปုံก็တော့ไอ้ชายพี่ปูไม่กูနိုင်ปูเลยสุดาผิดจริงจ้ะบ่าวเนาะโอเคพี่ดีกว่าดิสุยอ่ะพี่นี้ดูปูเสี่ยมาดูอดุดูเปล่าจริงอ่ะอ๋อไอ้ชายพี่ปูกูสะနိုင်ตอนนี้แล้วเนี่ยอะยังเปล่าเหมเนาะเอ้ยกปုံนี้อยู่จริงนี่ล่ะพี่สุดาC2A ညဝီ၃ဆွဲခြင်းဟုတ်တယ်စီတူအက်ကိုတချောင်းလေးကိုနောက်တစ်ယောက်ကအတူတူညဝီ၃ဆွဲမယ်ဆိုရင်အိရှိုင်ပြီးပို့ကူဆက်နိုင်တယ်လိန်တူလိန်ခွဲဆက်ဆန်ခြင်းဟုတ်တယ်လိန်တူလိန်ခွဲဆက်ဆန်တဲ့အခါမှာလေလိန်ဆက်ဆန်တဲ့အခါမှာလေအိရှိုင်ပြီးပို့ကူနိုင်တယ်အိရှိုင်ပြီးပို့ရှိတော့သွေးကိုသွေးမိခြင်း စေယုံစေကနေရောက်တဲ့အခါအနီမကောင်းလို့သွေးသွင်းရပြီးအဲ့ဒီသွေးသွင်းတဲ့အခါမှာသွေးလှူတဲ့အလှူရှင်ဟာအိရှိုင်ပြီးပိုးရှိနေပြီဆိုရင်သွေးသွင်းတဲ့သူစီပိုးလည်းအိရှိုင်ပြီးပိုးကကူးဆက်နိုင်တယ်တဲ့မိခင်မှတတိသားသူကူးဆက်ခြင်းမိခင်ကအမွေးသေးတဲ့ကလေးလေးအမွေးသေးတဲ့ကလေးလေးပိုက်ထဲမှာရှိတယ်သူ့မေမေကအိရှိုင်ပြီးပိုးရှိတယ်ဒါဆိုရင်လေကလေးလေးမှလည်းအိရှိုင်ပြီးပိုးကူးဆက်နို
အတူတူစာကြည့်ခြင်းဟုတ်ကဲ့အတူတူစာကြည့်ုံနဲ့ HIV ပိုးမကူးပါဘူးတဲ့ချော်လဲရီထူပေးခြင်းချော်လဲလို့ထူပေးတဲ့အခါမှာတယောက်သားကိုတယောက်ထိမိယုံနဲ့လဲ HIV ပိုးမကူးပါဘူးတဲ့အိမ်သားမျှဝေသုံးဆွဲခြင်း HIV ပိုးရှိတဲ့သူကအိမ်သားတက်ပြီလို့ဒီအိမ်သားမှာနောက်ထပ်တယောက်ကလည်းထက်တတ်တဲ့အခါအဲ့ဒီအခါမျိုးမှာလဲ HIV ပိုးကမကူးဆက်ပါဘူးတဲ့အတူတူအိတ်ခြင်းတအိတ်ရတယ်အတူတူလေးအိတ်ယုံနေတော့ HIV ပိုးမကူးပါဘူးတဲ့အတူတူစားခြင်းသမင်းတဝိုင်းနဲ့တူတူစားနေလေသပွဲဝိုင်းတဝိုင်းမှာသမင်းအတူတူစားယုံနေတော့ HIV ပိုးမကူးဆက်ပါဘူးတဲ့အတူတူကြောင်းသွားခြင်းကြောင်းကိုအတူတူသွားလမ်းလျှောက်ပြီးသွားရဖြစ်စေကားစီးပြီးသွားရပဲဖြစ်စေအတူတူသွားယုံနေလေ HIV ပိုးမကူးဆက်ပါဘူးတဲ့အတူတူကစားခြင်းအတူတူဘောလုံးကန်တာပဲဖြစ်ဖြစ်ကျူးခုန်တာပဲဖြစ်ဖြစ်အတူတူကစားယုံနဲ့လေ HIV ပိုးမကူးဆက်ဘူးတဲ့အတူတူရေကစားခြင်းအတူတူရေကူးကြတယ်ဒါပေမဲ့ HIV ပိုးရှိရလူကရေကူးတယ်မရှိရလူကလည်းရေကူးတယ်ဒါပေမဲ့ရေကူးတဲ့နေရာမှာအတူတူကူးယုံနေတော့ HIV ပိုးမကူးဆက်ပါဘူးတဲ့ချွေးကိုထိမိခြင်း HIV ပိုးရှိတဲ့သူရဲ့ချွေးမိချွေးကိုထိမိယုံနဲ့လည်းမကူးပါဘူးတဲ့အဝယ်လဲလဲဝင်ခြင်းအဆိုင်မီပိုးရှိရဲ့လူရဲ့အဝယ်စားကိုနောက်တဲ့သူကလဲလဲပြီးအတူတူဝင်လဲအဝယ်ဝယ်ယုံနေတော့အဆိုင်မီပိုးကမကူးပါဘူးတဲ့ကွယ်
HIV, AIDS ယောဂါဟာရုပ်ပုံတွေထဲမှာကြီးကျူးလေးလာရခဲ့တယ်လို့ပဲတာမန်အပြုမူနေနေတော့မကူဆက်နိုင်ဘူး။ဒါပေမဲ့မစစ်စေးရသေးပဲနဲ့သွေးကိုသွင်းမိတာတို့မစစ်စေးရသေးတဲ့သွေးကိုသွင်းမိတာတို့စေတူအကူမျှဝေတုံးဆွဲတာလိန်တူလိန်ခွဲဆက်ဆံတာအခြားသူရဲ့သွေးကိုအလွယ်တကူထိကင်တာမျိုးလုပ်မိပြီဆိုရင်တော့ကူးဆက်နိုင်ခံရနိုင်တယ်တဲ့ဒါကြောင့်ကလေးလေးတို့လေးလည်းသူများတကာရဲ့သွေးကိုအလွယ်တကူထိကင်တာမျိုးတွေမလုပ်ကြနဲ့နော်HIV ပူကူးစက်မခံရအောင်ဘယ်လိုကာကွယ်နေထိုင်ရမလဲဆိုတာကိုဆက်ပြီးတော့ဆွေးနွေးကြရအောင်နော်။စာမျက်နှာ25မှာရှိတဲ့ရုပ်ပုံလေးကိုကြည့်ရအောင်။အဲ့ဒီမှာဖြစ်